misfire error code တွေအများကြီးရှိပေမဲ့ P0300 တစ်ခုတည်းပြရင်တော့ဘယ်အင်ဂျင်မီလောင်ငန်းက misfire ဖြစ်လဲဆိုတာကိုတိတိကျကျမပြထားတဲ့ error code တစ်ခုဖြစ်ပါတယ်စစ်ဆေးသင့်တဲ့အစိတ်ပိုင်းတွေနဲ့ဖြစ်တတ်တဲ့ပြဿနာလေးတွေကို share ပေးပြစီခင်ဗျာလေမလုံရင်လည်းဖြစ်တတ်ပါတယ်လေမလုံရတဲ့အကြောင်းရင်းကတော့ intake manifold gasket ဒီမကောင်းတော့တဲ့အခါ brake booster မလုံတော့လို့လေစိတ်နေတဲ့အခါ fuel injector C တွေမကောင်းတော့တဲ့အခါလေဟာနယ်ပိုက်တွေမလုံတော့တဲ့အခါမျိုးကြရင်လည်းလေယိုစိတ်မှုဖြစ်ပြီးတော့ misfire error ကိုပြတတ်ပါတယ် ignition coil မကောင်းရင်လည်းဖြစ်တတ်ပါတယ်လုံးဝပျက်စီးသွားတာမဟုတ်ပဲ spark plug တွေကိုပေးတဲ့ power လျော့သွားတဲ့အတွက် spark plug တွေကိုမီးပွားထွက်မှုလျော့နှဲစေပါတယ်မီးပွားထွက်မှုမကောင်းတော့တဲ့အတွက်မီးလောင်ပေါက်ကွဲမှုအားလျော့စေပြီး misfire ဖြစ်စေပါတယ် spark plug တွေမှာ engine wine ပေးနေရင်လည်းဖြစ်တတ်ပါတယ် spark plug မှာ engine wine ပေးရတဲ့အကြောင်းကတော့ plus C တွေမကောင်းတော့လို့ဖြစ်ပါတယ် plus C တွေမကောင်းတော့တဲ့အတွက် engine wine တွေစိတ်ပြီး plug coil တွေနဲ့ spark plug coil တွေကို engine wine တွေယူစိတ်ပြီး misfire ဖြစ်စေပါတယ် fuel injector တွေမကောင်းရင်လည်းဖြစ်တတ်ပါတယ်လုံးဝပျက်စီးသွားတာမဟုတ်ပဲပူလာတဲ့အခါပွင့်လျက်နဲ့ကတ်သွားတာမျိုးပိတ်ရက်နဲ့ကတ်သွားတာမျိုးလို့ဆိုရင် misfire error ကိုဖြစ်ပေါ်စေပါတယ်ဒါအပြင်စီပန့်ဖိအားကျရင်လည်းလုံလောက်တဲ့စီပမာဏမရှိတဲ့အတွက်မီးလောင်ပေါက်ကွဲမှုမမှန်ဖြစ်ပြီး misfire ဖြစ်စေနိုင်ပါတယ်နောက်ဆုံးတစ်ခုကတော့ spark plug တွေမကောင်းတော့ရင်လည်း random misfire ဆိုတဲ့ error ကိုပေါ်နိုင်ပါတယ်